ကယားပြည်နယ်နေမှာထိုင်းနိုင်ငံတို့ပစ္စည်းတွေကိုထိုင်းကုန်တွေကလာရောက်ရောင်းချရမှာစေနှုန်းချိုသားပြီးတော့ရက်လွန်ပစ္စည်းတွေမပါဝင်ဘူးပြည်နယ်အကောက်ခွန်ဦးစီးဌာနဒုတိယညွှန်ကြားမှုကမင်းအောင်ဆောင်ကုန်သွယ်ဦးစီးဌာနညွှန်ကြားမှုဘက်ကိုတောင်းဆိုခဲ့ပါတယ်ဒီလိုမျိုးတောင်းဆိုတာကိုဒီဇင်ဘာလ25ရက်နေ့ကပြည်နယ်အစိုးရရုံးခန်းမှာပြည်နယ်အကောက်ခွန်ဦးစီးဌာနနဲ့မင်းအောင်ဆောင်ကုန်သွယ်ဦးစီးဌာနညွှန်ကြားမှုအဖွဲ့တို့တွေ့ဆုံရမှာတောင်းဆိုခဲ့တာဖြစ်ပါတယ်ထိုင်းနိုင်ငံဟာအခုအချိန်မှာနိုင်ငံတော်ကမှရှော့စည်းနဲ့ရောင်းချနေခြင်းဖြစ်တဲ့အတွက်ကယားပြည်နယ်နေမှာလည်းဈေးထိုသားစွာလာရောက်ရောင်းချဖို့နဲ့ရောင်းချရမှာလည်းရလွန်ပစ္စည်းတွေမပါဝင်စေဖို့တောင်းဆိုတာကိုမင်းအောင်ဆောင်ကုန်သွယ်ညွှန်ကြားမှုကအဲ့ဒီလိုမဖြစ်စေဖို့ကတိပေးပြောဆိုခဲ့တယ်လို့သိရပါတယ်အရင်အစိုးရလက်ထက်ကကုန်စည်ပြပွဲတွေလာရောက်ပြသရမှာဈေးနှုန်းတွေမြင့်လာနေရလွန်ချိန်ကြီးတဲ့လူသုံးကုန်ပစ္စည်းတွေပါဝင်တာကိုတွေ့ရတယ်လို့လည်းသိရပါတယ်မင်းအောင်ဆောင်ခရိုင်ကုန်သွယ်ရေးဦးစီးဌာနကညွှန်ကြားမှုအပါအဝင်၁၄ဦးဟာလာမယ့်ဇန်နဝါရီလ9ရက်နေ့မှာစတင်ကျင်းပမယ့်65နှစ်မြောက်ကယားပြည်နယ်နေပွဲတော်မှာလိလာလဲပတ်ပြီးတော့ကုန်စည်တွေပြသရောင်းချဖို့ကြိုတင်လာရောက်ညီနိုင်တာဖြစ်တယ်လို့လည်းသိရပါဗျ။